ကျွန်တော်တို့ဒီကိစ္စကိုကောင်းဆိုရမယ့်ကိစ္စဖြစ်ပါတယ်။ဟုတ်ပါလား။ငောက်ပါလား။ငောက်ပါလား။အဲ့လိုဒီမှာလေငောက်ပါလား။
ဒီမှာပေါ်လို့ရတယ်စုတော်ဝင်၅ရောင်းချက်ပါလေ။